ပါရှင်ဒီဗီဒီယိုလေးမှာတော့အရင်ဗီဒီယိုတစ်ခုကတင်ထားတဲ့ထိုင်းငပီးဆော့တစ်မျိုးလုပ်ပြထားတာရှိပါတယ်သူကခြင်တဲ့တစ်သီးတွေနဲ့စားတဲ့အဓိကကတော့တရက်သီးနဲ့စားကြပါတယ်ရှင်နမ်ပလာဝန်လို့ခေါ်ပါတယ်ကျမသုံးပြုထားတဲ့တကြားက viewer တယောက်တွေရှာရခက်နေတယ်ပေါ့နော်ဒါကြောင့်ကျမကလွယ်လွယ်ရှာလို့ရတဲ့ပစ္စည်းလေးတွေနဲ့လွယ်လွယ်လေးလုပ်လို့ရတဲ့နည်းလေးကိုဒီနေ့ဒီကမျှဝေပေးချင်ပါတယ်ရှင်အခုလုပ်ပြမဲ့နီးလေးကတော့အရန်ကိုမှလွယ်ကူပါတယ်เนาะအခုလုပ်ပြီးတော့အခုစားလို့ရပါတယ်အရင်ဆုံးမြင်းငပိအနှဲငယ်ကိုသုံးပြပါမယ်ရှင်ငပိကိုကင်ထားပြီးသားဖြစ်ရပါမယ်เนาะမဟုတ်လို့ရှိရင်အနံ့ထွက်ပါတယ်ရှင်ဒါကြောင့်ကင်ထားပြီးသားသို့မဟုတ်ထောင်းထားပြီးသားငပိဖြစ်ရပါမယ်ပြီးရင်ငရုတ်တီမုံနဲ့ငံပြရီလိုပါမယ်ရှင်သူတို့သုံးမျိုးကိုသေချာသမသွားအောင်ပျော်ဝင်သွားအောင်ငွေပေးရမှာဖြစ်ပါတယ်မျိုးစလုံးတင်ချရောစသွားပြီဆိုလို့ရှိရင်တော့တကြားကိုထပ်ပေးရမှာဖြစ်ပါတယ်ရှင်ထပ်ထားတဲ့တကြားတဝက်လောက်ပျော်အောင်ဒီဖြည့်ပေးရမှာဖြစ်ပါတယ်နော်ဒီလိုအနေထားလေးရတဲ့အထိခြေပေးရမှာဖြစ်ပါတယ်ရှင်အခုဆိုရင်တော့ရိုးရိုးတကြားနဲ့လုပ်တဲ့နမ်ပလာဝန်အလွယ်လုပ်နေလေးရပါပြီရှင်ငရုတ်မုတ်ကိုအစကြိုက်တဲ့ပမာဏပေါ်မူတည်ပြီးတော့တိုးလျှော့ထည့်နိုင်ပါတယ်ရှင်ငရုတ်သီးစိမ်ကြိုက်တတ်ရင်လည်းထည့်နိုင်ပါတယ်နော်